နိုင်ငံခြားငွေကြေးဈေးကွက်ကနေ73စီလုပ်ငန်းရှင်တွေကိုအမေရိကန်ဒေါ်လာ100ထောက်ရောင်းမယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်အတည်ပြုလိုက်ပါတယ်။တမတ်ထောက်ရောင်းပေးမယ့်ငွေလဲနှုန်းကိုတိကျဖော်ပြထားခြင်းမရှိဘဲအော်ဂိုလာ14ရက် FX Market Online Trading Platform မှာတော့ US ဒေါ်လာကို3390ကျပ်နဲ့အရောင်းဝယ်ပြုလုပ်ခဲ့ပါတယ်။လက်ရှိ73စီအရောင်းဆိုင်တွေမှာတန်းစီဆောင်ဆိုင်နေတဲ့မော်တော်ယာဉ်အများအပြားတွေ့လာရပြီးအကန့်အသတ်နဲ့သာရောင်းချပေးနေတာကိုလည်းမော်တော်ယာဉ်မောင်းနှင်သူအချို့ကအတည်ပြုပါတယ်။ပြည်ရင်း73စီလက်ကျန်အခြေအနေနဲ့ပြည်ပမှဝင်ရောက်လာမဲ့စီတင်တင်မော်တွေရဲ့အခြေအနေတွေအရ73စီပြက်လက်ခြင်းမရှိနိုင်ဘူးလို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကပြောပါတယ်။စုပြုံတန်းစီဝယ်ယူနေတဲ့အယောင်းဆိုင်တွေအပြင်တန်းစီဝယ်ယူမှုနည်းပါတဲ့အခြားအယောင်းဆိုင်တွေမှာလည်းတွားရောက်ဝယ်ယူကြဖို့တိုက်တွန်းထားပါတယ်။ယခုရပိုင်းအတွင်းပုံမှန်ကာလတွေထက်ပုံမှုဝယ်ယူမှုကြောင့်စီတဲရင်မရောက်မီ73စီအမဲအချို့အချိန်ပိုင်းပြက်လက်မှုဖြစ်ပေါ်လျက်ရှိတာကြောင့်ပုံမှန်ဖြန့်ဖြူးပေးမှုအပြင်လိုအပ်တဲ့ဆိုင်တွေကိုအရေးပေါ်ထပ်မံတိုးမြင့်ဖြည့်တင်းပေးနေရတယ်လို့ဆိုပါတယ်။ဒါအပြင်ပြည်တွင်း73စီလက်ကျန်အခြေအနေနဲ့ပြည်ပကဝင်ရောက်လာမဲ့စီတင်တမော်ရီရဲ့အခြေအနေအရ73စီပြက်လက်နိုင်မဲ့ဆိုတဲ့စိုးရိမ်ကြောင်ကြာမှုဖြစ်ဖို့မလိုကြောင်းနဲ့73စီပြက်လက်နိုင်ခြင်းမရှိနိုင်ကြောင်းအသိပေးထားကြောင်းမှာခင်ဗျာ။